Myanmar. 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 Cái khu vực chúng nó Cambodia ở nhà về giàu đào nó chúng nó vlog qua mà rồi Cambodia blue giàu là số là biểu bia qua đi, khu đó chúng nó giàu là vì đó hotel mà na vào đấy, chúng nó giàu đó này hotel mà naอยู่đó khả năng này đó, cái chúng nó khu Gì mua chú bia? chú đó, này mà cái tòa mẹ, chúng nó này chúng nó từng ngày chụp vào đấy, Cambodia ba. Cambodia đi vào. Chúng nó nhiều rồi đó, bây giờ xuân là tùy lúc quên chỉ cái vấn đề đấy, hiện nay nhiều đấy bây giờ xia lấy ba, bây giờ cái này chúng nó tây lúc chỉ một lúc tây lúc xem video mình tây lại cái bên này, chúng nó này mà cái mà nhà giao toa sare toa kề, tôi nói night life lấy nó, đi cả đó tourist để phân đi thay này lấy đó biểu vô cái này khâu sân lúc nhiều lên mà xí lúc nhiều crossing lâu thà đấy, em mà bên nhà về chỉ bên nhà chỉ lại lúc xin chúng nó club đi xí bar xí outdoor club bọn nó nhiều, nhà xe này xe này số này chúng nó tất lên luôn lúc bia vì đó biểu hiện cao lắm đấy, chúng nó tôi yêu lúc biểu này tôi lúc cái đó club đi là tôi chỉ cái vấn đề đấy, em mà rồi đi finale về point nào nó tôi night life vibe rồi sau nhiều xíu nó Western pub bọn này lúc nhiều chúng nó đi lúc cái club bọn này lúc nhiều yo easy time chill luôn rồi party lúc nhiều từng ngày này easy hẹn hò luôn rồi mình nhiều nhiều từ lên lúc sau xí đấy nhớ ra đi có một sao luôn rồi lên nhiều rồi nhiều biến sinh ha đuôi rồi cái này đó rồi chúng nó cái video hotel biển mà vì hotel biển cái chúng nó làm mà nhà giàu nó khai vào đấy nhà giàu rồi chúng nó làm về kiếm bổn năng nhiều đại mà tôi nói mà rồi dollar currency của lấy tông làm nhà đấy tourist để làm nhà là sẽ để chúng nó nên dùng được của dollar lâu cái này sao cái này cái chúng nó kiếm passe về là vì đó nhà ý bảo đấy hotel mà nhà ý đó nó nên mình nô là này tem vì đó chúng nó anh cô phía trong toàn lệ bộ biến sinh ra bảo đấy đó chúng nó hiện tại bao nhiêu này đâu có gì à On the way. đó là chúng nó nhiều thế anh đi phía toa để làm mà chú này cả nó mà toa vì đó làm mà về anh ấy xí vào đấy làm mà về này à ba rồi chúng nó lúc em hậu đợt rồi tourist đi phía đợt rồi tất cả đấy làm mà cả tiệt tàu nhà con nhà số rồi tàu nhiều xí vào đấy làm mà về này mà chúng nó blue toa ya lấy blue toa tiền lấy bên này toa tiền lấy số rồi xem giá bên này ba Myanmar. Myanmar. so anh cũng có cái này em bù rồi bù vào đây mình này lúc xin này tất cả đấy về cái bộ chém chịu vào đấy đi UNESCO xinဝင်ရှေးဟောင်းဝင်တွေထိတ်သိမ်းဖို့တခြားနိုင်ငံတွေကအခုညီပံ့ပို့ထားတာတွေ့ရပါတယ်ဒါအိန္ဒိယနဲ့အဓိကကူညီပံ့ပို့ပေးတာအဲကြောင့်မို့လဲ tourist တွေရှိရာဇုံဖီးနေနဲ့တစ်ရက်ကို$38ကောက်ပါတယ် You're beautiful. Okay, thank you. So ticket control center ကိုကြော်လာနဲ့ဒီဖျားဝင်ထဲရောက်ပြီပေါ့နော်အမှကျွန်တော်တို့စပြီးတော့ level လို့ရပါပြီကျွန်တော်မလဲပတ်ခင် bike စားလို့နေလေသာအရင်ဝင်စားခဲ့ပါသေးတယ်သမီးစားဖို့နေရာရောက်ပါပြီ Hey, Suste ဆိုတာကျွန်တော်မင်္ဂလာပါလို့ပြောရတယ်တူတူပါပဲ This is Khmer curry, yeah. Khmer curry. Yeah. And the popular food for here is lok lak. Yeah. Lok lak. သူက popular food က lookless ဆိုတာနဲ့ကျွန်တော် lookless မှာချလိုက်ပါပြီတကယ်လဲစားလို့ကောင်းတဲ့ lookless ပါ recommend ပေးပါရ highly recommend ပါကျွန်တော်တို့ရဲ့ US စားဖြစ်တဲ့ mok ရဲ့ပြီးတော့တို့ရဲ့ fish soup ကောင်းတယ်ဆိုတော့မှာချလိုက်တယ်အကုန်လုံးစားခဲ့ပါတယ်ဒါပေမဲ့ဈေးကတော့တော်တော်ကြီးတယ်ကျွန်တော်တော့စားတာ$30နဲ့$1ချပါတယ်ကျွန်တော်ကိုမစ်စားပြီးထွက်လာပါပြီဖះเจ้าကိုခီးစစ်ပါမယ်အဖြစ်မှဒီလိုကလေးတွေ souvenir ပစ္စည်းလေးလာရောက်နေတာတွေ့ရပါမယ်3တောင်းကြတယ်3စားကဲကျွန်တော်တို့ပကင်းနေရောက်ပြီကျွန်တော် first destination ရောက်ပါပြီတော့ထဲမှာဒါတော့ကျွန်တော်တို့ tourist attraction နေရာတွေမှာသူမျက်မမြင်နေမတန်ဆွမ်းတဲ့လူတွေအတွက်ရန်ပုံငွေရှာပေးတဲ့ပုံစံမျိုးလေးလုပ်ထားပါတယ်တော်
တုတ်ဆရာပထမဆုံးရက်ပေးတဲ့နေရာနေကျွန်တော်တို့လမ်းလျှောက်ပြီးတော့တောက်လျှောက်ကြည့်ပါเนาะအဲသူရဲ့ attraction နေရာတွေပါကျွန်တော်တို့ guide မပါဘူးအကျမ်းပြင်းမဲ့သွားကြီးလည်းပတ်တယ်မို့လို့ဒီချပေးတဲ့နေရာကနေကျွန်တော်တို့စောက်ကေရောက်တဲ့အထိမိနစ်40လောက်ကြာအောင်လမ်းလျှောက်လိုက်ရပါတယ်အေးစေးတပုံလေးရိုက်သူတို့ဟာလေးတေချာကြည့်ပါတော့ခါကြရင်လည်း guide တွေလာပြီးကျွန်တော်တို့ရှင်းပြချိန်မှာမုတ်ဖိုးတွေပါပေးလိုက်တာတော့ရှိပါတယ်ခင်ဗျ maybe it's ကျွန်တော်တို့မိနစ်40ဆိုတာတပ်ပုံရိုက်ပြီးအချိန်လူနေရတဲ့အချိန်ပြောတာပါလမ်းမှာလည်းကျွန်တော်ဒီတစ်ပင်အကြီးတွေ့ရတော့တစ်ပင်တွေကဖြောက်တန်းပြီးတို့တစ်ခက်တွေကိုတေချာရှင်းထုတ်ပြီးလမ်းဖြစ်အောင်လုပ်နေရတယ်တွေ့ရတယ်ကျွန်တော်တို့ Epic Gate ကိုရောက်ဖို့အတွက်45မိနစ်လောက်တော့ကြာတယ်ဗျကျွန်တော် guide သေးလေးပါတူတူပါလာတယ် Along 2 hours to travel along Angkor. So we don't waste too much photo now. This is 5-star service. Oh my god. Mr. Koo, we recommend 100%. Okay, thank you. Thank you, Mr. Koo. Again. ကျွန်တော်တို့တုတ်ဆရာကတော့ကျွန်တော်တို့အပေါက်မှာချပြီးတော့ဒီဘက်ပြန်လာတဲ့အချိန်မှာကျွန်တော်တို့ရောက်ချင်းပဲသူကကျွန်တော်ရေးစားနေအေးစားနေတီတော့ကျွန်တော်တို့ချက်ချင်းထုတ်တိုက်တယ်ပြီးတော့ snow tower လေးလည်းပေးတယ်ဒါကတော့ကျွန်တော်လုံးဝမမျှော်လင့်ထားတဲ့ဝန်ဆောင်မှုလေးပေါ့နော်အရင်စီပြပါတယ် It's almost all the pagoda no hat. Where the hell? Yeah, my dom shiva. Sorry. This Inside, Daro Camoria Bayon area we have 5 gate. New High New Yeah, YouTube. 5 gate. Say hello. Hello. Victory Gate. Yeah, Victory Gate. Yes, this is Victory Gate. ကဲအဲ့ဒါပြီးတော့ဗာရှိလဲကျွန်တော်တို့ဆက်ပြီးကြည့်လိုက်အောင်ဒီ blue ကောင်းနဲ့ဒီ back chan ကလမ်းနဲ့တော့တပုံရိုက်လို့တော်တော်လေးကောင်းတဲ့နေရာစိမ့်ဆူပြီးလှနေရောလမ်းမှာကျွန်တော်တို့မြောက်အုပ်တွေလည်းတွေ့ခဲ့ပါသေးတယ်သူတို့တော့လူတော့တော်တော်ကြောက်အစာကျွင်းစားတယ်ပေါ့နော်ဒါတော့ကျွန်တော်တို့အထင်ကရတဲ့နေရာနောက်တဲ့နေရာကိုရောက်ပါပြီအထဲဝင်နေတာပါအထဲဘက်က view တွေကတော့တော်တော်လေးမိုက်တယ်တပုံရိုက်မယ်ဆိုလည်းတော်တော်လေးအဆင်ပြေတဲ့နေရာတွေဖြစ်တယ်ကိုကတမိုင်းကျောင်းနေတည်ချင်နေရဆိုလို့ရှိရင်ကျွန်တော်ဒီမှာသူတို့ data ခံလို့ local tour guide တွေရှိတယ်သူတို့ကတမိုင်းကျောင်းတွေကိုတေချာရှင်းပြပါလိမ့်မယ်အဲနိုင်ရန်ပုံနေကြည့်ပြီးတော့သူတို့ကတေချာလေးကိုစနစ်တကျပြောပြပေးတာပါကျွန်တော်ဒီဘက်ရောက်တော့လာရောက်လည်းပဲတဲ့သူတွေကတော်တော်လေးများနေတာကိုလည်းတွေ့ရတယ်ဗျforeigner တွေရော tourist တွေရောအိန္ဒိယဘက်ကဟာတွေရောတော်တော်များများလာလိုက်တာတွေ့ရပါတယ်ကျွန်တော်လည်းဒီလိုပဲလက်ပတ်ပြီးတပ်ပုံရိုက်ပြီးတော့ tourist guide တယောက်ကကျွန်တော်တို့တေချာရှင်းပြတာလိုက်နားထောင်ခဲ့ပါသေးတယ်ဒါပြီးတော့ကျွန်တော်တို့နောက်တစ်နေရာဖြစ်တဲ့အဓိက main နေရာဖြစ်တဲ့ Angkor ဖျားကျောင်းဆောင်ကိုကျွန်တော်တို့သွားမှာဖြစ်ပါတယ်အခုကကျွန်တော်ဒီမှာလဲပတ်တဲ့လူတွေဒီအဓိကနေရာတွေမှာကြာလူများတယ်အဲကျွန်တော်တို့မှာတုတ်မှာထားအမိုက်ပြည့်တဲ့စနစ်ကတော့အရင်သဘောကျတဲ့အချက်လေးပေါ့နော်သူတို့အမိုက်တွေလုံးဝမရှိပါဘူးတသက်ရှင်းရှင်းထားတော့တွေ့ရတယ် This new car. ကျွန်တော် UNESCO စီးရင်ဝင်တဲ့သမိုင်းဝင်ဖျားကြောင်ရှိရောက်ပါပြီပေါ့နော် Angkor ဖျားကြောင်သူကတော့အဓိက main land ကသူတို့ maintenance လုပ်ထားတဲ့အတွက်ပိတ်ထားတာဖြစ်တယ်ဗျအဲ့အတွက်ကျွန်တော်တို့အရှိနာကို9မိနစ်လောက်လမ်းလျှောက်တော့သူတို့ရဲ့ floating jetting နဲ့ပုံမှာကျွန်တော်လမ်းလျှောက်ရပါတယ်တောက်တချာလောက်ထားတာတွေ့ရပါတယ် ကျွန်တော်တရားအကြီးကိုတုံးလို့မရလို့ကျွန်တော်တို့တရား floating တရားနဲ့ကျွန်တော်သွားမှာဖြစ်ပါတယ် Okay သွားကြည့်ရအောင်ဒီမှာ guide တွေအများကြီးရှိတယ်တနာရီမှ$10ပဲပေးရမယ် guide ခေါ်လို့လည်းရပါတယ်နောက်မှာ uniform နဲ့ guide တွေရှိပါတယ်ကျွန်တော်တို့ဒီမှာ entry စစ်ပါမယ် Okay ကျွန်တော်တို့ဒီ floating တရားအသစ်လုပ်ထားပါတယ်သူတို့တရားဟောင်းက maintenance လုပ်နေတယ်ဖြစ်မယ်ပေးလောလောဆယ်တော့ပေးမသွားသေးဘူးအကျယ်ပါပဲဒီမှာတခြား tourist တွေလည်းအများကြီးရှိတယ်ကဲကျွန်တော်တို့နေလာပါပြီကျွန်တော် Angkor ထဲရောက်လာပြီဒီမှာဖျားကြောင်တန်းလားအရှိတယ်အရှိမှထမ်းမင်းလေးရှိတယ် တွိုင်းလိုင်းနေရတော့တော်တော်ပူတယ်ဗျာကျွန်တော်ရေဘူးတို့အုတ်ထုပ်တို့ဆန်ခရင်တို့ကိုလိန်ထားတဲ့အနေအထားမျိုးပေါ့နော်ရာသီဥတုပူချိန်ကတော့နွေရာသီမှာဆိုတော်တော်ပူလိမ့်မယ်ဒါကတော့ကျွန်တော်တို့ဒီဝင်ပေါက်ကနေ floating jetting ကနေတဝက်လောက်ပဲရောက်သေးတယ်ပေါ့နော် Angkor ထဲတော့မရောက်သေးဘူးကျွန်တော်ကြားဖြန့်တစ်ဆင့်မှာနားနေတဲ့နေရာပေါ့နော်တော်တော်လေးပြင်ပန်းပါတယ်ကျွန်တော်တို့10မိနစ်လောက်တော့ AC နိုင်လာနေရလဲပူတယ်ဆိုတော့ပို့ပြီးတော့ပြင်ပန်းပါတယ်ချွေးတလုံးလုံးနဲ့ပူနေပြီတော်ပူကဲကျွန်တော်အနားယူပြီးအထဲကိုဆက်လျှောက်ပါမယ် Okay အခု Angkor အထဲကိုဝင်လာပါပြီဒါပေမဲ့အိုးဖះเจ้าလည်းတော့မရောက်သေးပါဘူးဒါကိုရွေးရဝဆိုလေးနဲ့တပုတ်လိုက်ရိုက်တာတွေတွေ့ရတယ်ဒီနေရာတော့အကျယ်ပါအခုတော့6နှစ်ရောက်ကျွန်တော် floating တရားအစားနဲ့ဒီတရားအစုံနေ
အဲ့တရားဆုံးကနေဖျားကြောင်းတဲ့လမ်းကတော်တော်ရှောက်ရတယ်နိုင်ဝက်လောက်တောင်ရှိမယ်ခင်ဗျဒါကတစ်ချိန်ကရေကူးကန်ဖြစ်ဖို့များပါတယ်ဘီရင်မောင်းမတွေနဲ့ရေကူးပြီးအစ်စ်ချွေးနဲ့ဘီယာလေးတောက်ပြီးတော့ဟုတ်ကဲ့ရှင်းအောင်နော်ခေဂျူကန်နဲ့အများကြီးရှိတယ်ဟိုဘက်မှာတကန်ရှိတယ်အိုးဘက်ဆောင်းထဲမှာလည်းတကန်ရှိတယ် Oh my god Okay ဖျားကြောင်းနဲ့အမြင်ကွင်းနဲ့ကျွန်တော်တို့ကြည့်လိုက်အောင်ဒါကတော့ကျွန်တော်ပြန်ထွက်လာချိန်မှာဒီ temple ကနေအပြင်ဘက်ကိုမြင်ရတဲ့ view တွေပါ Say hi ဟုတ်ကူအန်ကိုကနေပြန်ထွက်လာပြီအောင်မြင်တာပြန်ထွက်နေပြီအများကြီးလည်းမပတ်နိုင်ဘူးတနေ့ကုန်ပတ်ထား6လောက်တွေလည်းညောင်းနေပြီရေဘူးလည်းကုန်သွားပြီ Okay baby ပြင်မနေပြီလားညကြရင်ကဲမဆက်ဝင်ပါပဲကျွန်တော်တို့တနေ့ကုန်လမ်းလျှောက်ထားတော်တော်လေးညောင်းနေပြီပေါ့နော်အဲ့အတွက်ကျွန်တော်တို့ဒီ pastry မှာရှိတယ်ကျွန်တော်တို့ temple spa ကိုလာခဲ့တာပါအမတနားရီလောက်နှိပ်ခံလိုက်တာတော်တော်လေးတက်တာပါပါတယ်သူကတော့တနားရီကို$4ပဲပေးရတာပါအဲ့ပြောရမှာကြီးပါဆိုတော့ရန်နေလို့ကောင်းသွားပြီပြီးတော့တီးတိုက်ပါတယ် temple ကျွန်တော်တို့မဆက်ပြီးရနဲ့ကျွန်တော်တုံနေပဲ night market ပေါ့နော်ဒါတော့ရိုးရိုး souvenir shop တွေရောင်းတဲ့ဆိုင်တွေရဲ့အဲ့လိုမျိုး coffee ဆိုင်တွေရဲ့ညစာကောင်းကောင်း fine dining တွေရဲ့ကတော့ဒီ Pet Street နားမှာပဲရှိတယ်ကျွန်တော်လမ်းလျှောက်သွားလို့လည်းရတယ်ကျွန်တော်တို့ကညစာစားမှာဆိုတော့တုတ်လေးနဲ့ပတ်ပြီးတော့ညစာသွားစားခဲ့ပါတယ်ခင်ဗျာဒါကတော့ညပြီးတော့ဖြစ်လို့ညဘက်လမ်းဘေးဆိုင်လေးပါစားတော့တစ်ခုကတော့$2 $1ခွဲ$3အဝန်းကျင်တွေရရှိပါတယ်တယောက်စားမယ်ဆိုရင်တော့အနည်းဆုံးတော့$3-4လောက်တော့ကုန်တယ်အဓိကတော့ tourist attraction ဖြစ်လို့သူကတော့ဈေးနည်းနည်းများတယ်လို့ပဲကျွန်တော်တို့ထင်ပါတယ်ခင်ဗျာဒီတော်တော်များများတော့နည်းနည်းပေါ်ရရတာရှိရကျွန်တော်တို့ထိုင်းမှာလည်းနည်းနည်းပေါ်တယ်အဲဒီမှာပိုပေါ်တယ် Yeah စားလို့ကောင်းလား It is very niceဒါကတော့လမ်းဘေးအစားအစာလေးပေါ့နော်ကျွန်တော်လမ်းဘေးမှာတပူးကို$0.5 50 cent နဲ့ရောင်းနေရပါတော့ဒီဟာရှက်တွေကိုငရုတ်သီးတွေနဲ့တုပ်ထားလှော်ထားသလိုမျိုးမိုက်တယ်ဒါကတော့ကျွန်တော်ရဲ့အကြိုက်ဆုံး look lab Cambodia ရောက်လို့ရှိရင် try ကြည့်ပါ recommend ပေးပါအဲ့ဒါတော့ကျန်တာတော့ကျွန်တော်တို့မြန်မာ food တွေ Thai food တွေနဲ့တော့အဆင်တူပါတယ်ခင်ဗျဒါတော့တုံရကဲကျွန်တော်တို့ Cambodia မှာတော့ဒီလောက်ပဲပေါ့နော်ကျွန်တော်တို့နောက်နေ့က day 2 လေးမြို့ထဲမှာပဲ site scene လဲပြီးတော့ hotel မှာပဲ AC နာယူလိုက်ပါတယ်ပြီးတာနဲ့ကျွန်တော်တို့ဒီ Cambodia နေ Thai ကိုနယ်စပ်ကိုကားနဲ့ပဲပြန်တာပေါ့နော် Fast tuk-tuk driver ကျွန်တော်တို့ကို3ရက်လုံး4ရက်လုံးပေါ့နော်3ည4ရက်လုံးကျွန်တော်ဒီတုတ်လို့ဆရာနဲ့ပဲသွားတယ်တော်တော်လေးခင်ဖို့ကောင်းတယ်ကျွန်တော်တို့နဲ့တော်တော်လေးပြောခဲ့ရပါတယ်ခင်ဗျအခုလိုဆုံးထိကြည့်ပေးတဲ့အတွက်အားလုံးကျေးဇူးထူးတင်ရှိပါတယ်ခင်ဗျာနောက်ဗီဒီယိုလေးလည်းမျှော်ပေးပါအောင်အားလုံးကျေးဇူးပါ